မွန်ပြည်နယ်ကြိုက်ထုံမြို့နယ်အင်္ဂဗိုလ်ကျေးရွာဖရားလေးလမ်းခွဲနီးမှာဇွန်လ25ရက်နေ့မနက်10နာရီလောက်ကစစ်ကောင်စီရင်နှံမိုင်းဆွဲတိုက်ခိုက်ခံရတာကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်၄ဦးထပ်မံထိခိုက်သေးဆုံးနိုင်တယ်လို့ KNU သတ်ထုတ်ခရိုင်တာဝန်ရှိသူတွေကပြောပါတယ်။ဝေါ်မြို့နယ်ကနေကြိုက်ထုံမြို့နယ်ထဲကိုမောင်းနှင်လာတဲ့ပွိုင်ကားတစ်စီးအပါအဝင်ကားလေးစီးပါစစ်ကောင်စီရှင်နှန်းကိုကရဲမျိုးသားလူမျိုးရေးတပ်မတော် KNLA တပ်မဟာတပ်ပူပေါင်းအဖွဲ့ကမိုင်းဆွဲတိုက်ခိုက်ခဲ့တာပါစစ်ကောင်စီရှင်နှန်းမိုင်းဆွဲတိုက်ခိုက်ခံရတာကြောင့်ကားနှစ်စီးထိမှန်ပြီးတစ်စီးတိမ်ပေါက်ခဲ့တယ်လို့အ ਨੇ ဆုံးစစ်ကောင်စီတပ်ဖွဲ့ဝင်၄ဦးထပ်မံထိခိုက်သေးဆုံးနိုင်တယ်လို့ KNU သတ်ထုတ်ခရိုင်တာဝန်ရှိသူတို့ကတန်လွင်တိုင်းမျိုးပြောပါတယ်စစ်ကောင်စီရှင်နှန်းမိုင်းဆွဲတိုက်ခိုက်ခံရပြီးနောက်စစ်ကောင်စီဘက်ကလက်နက်ကြီးတွေနဲ့ပြန်လည်ပစ်ခတ်တိုက်ခိုက်ခဲ့ပေမဲ့ KNLA ပူးပေါင်းအဖွဲ့ဘက်ကအထိခိုက်တဆုံတရာမရှိဘဲပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့ဆိုပါတယ်။ကြိုက်ထုံမြို့နယ်အင်္ဂဗိုလ်ကျေးရွာနီးမှာအခုဇွန်လအတွင်းစစ်ကောင်စီရင်နှံ9ကြိမ်ထပ်မံမိုင်းဆွဲတိုက်ခိုက်ခံထားရပါတယ်။